အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော် chocolate melody တစ်ခွက်ကိုဖျက်ပြပေးမှာဖြစ်ပါတယ်เนาะ chocolate melody တစ်ခွက်ဖြော်တော့မယ်ဆိုရင်ကျွန်တော်တို့ chocolate malt လေးလုပ်ပါမယ်CM တစ်စိမ့်ခဲကကျွန်တော်တို့ chocolate milkshake malt တောင်းလို့ရပါတယ်เนาะကျွန်တော် chocolate malt လေးဖြစ်ပါတယ်ဗျအဲ့တော့ဒီ chocolate malt ကိုကျွန်တော်တို့က10 gram တော့တောင်းမယ်เนาะအားပါလေးဖြော်ခြင်း15 gram တော့ထည့်လို့ရတယ်ကျွန်တော်10 gram မမောက်လေးတောင်းလိုက်မယ်เนาะအဲ့တော့ chocolate malt က10 gram ထည့်ပါမယ်ထည့်ပြီးတော့ပြီဆိုရင်သူ့ကိုပျော်ဝင်သွားအောင်ကျွန်တော်တို့ကရေနွေးအများကြီးတော့မထည့်တော့ဘူးเนาะကျွန်တော်တို့ကဘာလို့လဲဆိုတော့ chocolate mint ဒီတစ်ခွက်ထော်ပြမှာဆိုတော့ကျွန်တော်တို့က chocolate mint ဒီဆိုတော့ကျွန်တော် mint ဒီနဲ့ရေပါအောင်ပါဆိုတော့ကျွန်တော်ကရေနွေးကိုအများကြီးမထည့်ဘူး30လောက်ပဲထည့်ပါနည်းနည်းများ30လောက်ပဲထည့်ပြီးတော့ကျွန်တော်တို့ဒီဟာကိုကြည့်အောင်မှုပါမယ်ကြည့်အောင်မှုမယ်chocolate အမှုန့်လေးကိုကြည့်အောင်မှုပါရေနွေးအင်းနေရအောင်ရေနွေးလေးပူမှာရအောင်နော်အဲ့တော့ chocolate မုန့်လေးခြေသွားရင်ဆိုတော့လုံးမုန့်ထည့်လုံးမုန့်ရဲ့တကြားရဲ့ဒီနေရာမှာတကြားရည်လည်းသုံးလို့ရတယ်ကျွန်တော် brown sugar အမှုန့်လည်းသုံးလို့ရတယ်အဲ့တော့ကျွန်တော်ကလုံးမုန့်ကကျွန်တော်နှုတ်စိမ်းမရှိလို့နှုတ်စိမ်းရှိရင်20ထည့်ပါနော်ဒါပေမဲ့နှုတ်မုန့်30ထည့်လိုက်မယ်နှုတ်မုန့်30ကိုကျွန်တော်ကနောက်အရင်မှုလိုက်ပါနော်အဲ့ဒါကျွန်တော်ကလည်းပြည့်လာပြီဆိုတော့နောက်ထပ်တကြားက20လောက်ပဲထည့်မယ်နော်ရင်းချိုသွား20လောက်ထည့်မယ်ပြီးရင်ကျွန်တော်တို့ကမဒီနဲ့ရေကို100ထည့်မယ်နော်အဲ့တော့ကျွန်တော်100ထည့်အောင်နော် chocolate milk ဒီဆိုတဲ့အတွက်ကျွန်တော်တို့ကတီးရတာလေးပါတော့ဒါနဲ့100ထည့်လိုက်ပါနော်နဲ့100ကိုကျွန်တော်တို့တမောင်မွေလိုက်ပါနော်မွေပြီးကျွန်တော်ကြည်ညက်သွားပြီဆိုရင်ဒီမှာ200 ml အတော်တက်မှာပဲရှိတယ်အဲ့ထက်ပိုသွားရင်ကျွန်တော်ရတာပေါ့အဲ့တော့ကျွန်တော်ဒီလောက်ကလေးနဲ့ပဲဖြောမယ်နော်အဲ့ပြီးကျွန်တော်တို့ကဒီကဲထက်ဒီကဲထက်ပြီးတော့ကျွန်တော်တို့ shape ပေးလိုက်မယ်နော်
အဲ့လိုရှိတ်ပြီးတော့လည်းဒါကျွန်တော်တို့က chocolate milk ဒီတစ်ခွက်ရည်ပြန်ရတယ်အဲ့တော့ဒါလေးကိုကျွန်တော်တို့ကဘယ်လိုပြင်မလဲဆိုရင်ကျွန်တော်တို့ကိုကြောင်းမဲ့ပတ်သက် review မဲ့ ကိုကြောင်းမဲ့ခွက်ကိုပြင်ကျွန်တော်တို့ပြုတ်ထားတဲ့ပလဲစီတွေကိုထည့်နော်ပြုတ်ထားတဲ့ပလဲတွေကိုထည့်ပြီးတော့ဖဏ္ဍာလေးတွေဒီလိုဖေးတော့လိမ့်နော်လိမ့်နေတာရင်ဆိုတော့အောက်ကိုပေါင်းထည့်ဒါဆိုရင်တော့ problem ကြီးခွက်ရတော့ပါပြီနော်ဟုတ်တော့ problem ကြီးတော့ပြန်လာနော်ဆုံးဖြတ်ကြည့်ရှင်ဆိုလို့အားလုံးကျေးဇူးပါနော်